right on this little track. ကဘာကိုပြလုံးနေတာတွေနားမလဲလို့ချက်ပါလဲတဲ့ခါမှာကြည့်တော့ထွက်လာတာကစောက်တော့လွဲဖောက်ဟိုးရှစ်မင်းတို့ဆောက်စင်လောင်းတာမတိုးသူတဲ့ဒီနေပဲတက်ကပြောင်းပြီးတော့မထိုးပစ်မာချက်တိမှုကမင်းတို့ဟန်တာဖြစ်လဲအားမဖောက်ကလိုရင်းနဲ့ငါတို့ကပဲခင်းအောင်ချတာလားမင်းတို့ကပဲခင်းပြီးလုံးလာခုခေတ်ရပ်တော့တော်များများကိုကြည့်တယ်ရပ်ဆိုတာနဲ့အချစ်စင်ညွန့်တာများတယ် Yeah.